စကိုင်းတိုင်းဒေသကြီးမုံရခရိုင်မုံရမြို့မှာမလ၄ရက်နေ့နံနက်ပိုင်းကတက်ငယ်မတိမ်မှုရောနေပပျောက်စေဖို့အတွက်ပရာဟိတအဖွဲ့အစည်းတွေကကမ်ပိန်းပြုလုပ်ခဲ့ပါတယ်။တက်ငယ်မတိမ်မှုရောနေပပျောက်စေဖို့အတွက်ပရာဟိတအဖွဲ့အစည်းတွေကမ်ပိန်းပြုလုပ်ခါတောင်းဆိုမှုကိုမုံရမြို့လူစီကားရနေရာမှာပြုလုပ်ခဲ့တာဖြစ်ပါတယ်။ကမ်ပိန်းပြုလုပ်ရတာနဲ့ပတ်သက်ပြီး online ပရာဟိတ family အဖွဲ့မှပါဝင်သူမကြလေးကအခုလိုပြောပါတယ်။ပါပြောင်မသွားရင်တော့ရောင်းနေလာမယ်လို့ထင်ပါတယ်။ဟိုတေတံပေးရအောင်ဒီတောင်းဆိုဖို့ထင်ကျွန်တော်တော့မနေ့ကသူတို့ပြုလုပ်တဲ့ဟိုအပြစ်တန်နဲ့လဲအောင်ထိုက်သိမ်းနဲ့သူတို့ကြီးလေးတဲ့အပြစ်ကိုပေးစီချင်တာ။ဟုတ်။တေတံထီမဟုတ်ရင်တော့မှဒီမှာကြီးလေးတဲ့အပြစ်တန်တစ်ခုပေါ့ပေးစီချင်တာ။အဲ့ဒါဆိုလို့ရှိရင်ပါပဲဖြစ်ဒီတငယ်မရိဘူးခင်ဟာပါပြောင်မသွားရင်တော့ဒီနေ့တော့ရောင်းနေလာမယ်လို့တငယ်မတိမ်မှုတွေဟာကျေးလက်တော်ရီမှသာအဖြစ်များပြီးဆိုရှယ်နက်ဝေါ့တွေကျေပြန့်လာတဲ့အတွက်ညဉ့်ညမ်းဆက်ကားတွေကြည်လာတာကနေတဆင့်တငယ်မတိမ်မှုဖြစ်လာကြပြီးအဲ့ဒီအပြင်လောကလားစာတွေနေပါတာဆင်းရဲမွဲတေတာပညာရေးနေပါနေတဲ့အချိန်အခါမျိုးမှာ၎င်းတို့ရဲ့စိတ်ဖြည့်ပြောင်းစရာမရှိတဲ့အတွက်အားနွယ်တဲ့ကလေးတငယ်တွေအပေါ်အာရုံစိုက်ပြီးတငယ်မတိမ်မှုဖြစ်ပွားလာနေကြောင်းတငယ်မတိမ်မှုရောကြစေဖို့အတွက်ပါဝင်လှူရှားနေသူကိုအောင်စင်လက်ကဆိုပါတယ်မြန်မာနိုင်ငံမှာရှိတဲ့တိုင်းနဲ့ပြည်နယ်တွေမှာအသက်16နှစ်ယောက်ကလေးတငယ်တွေမတိမ်ကျင့်ခံရမှုဖြစ်စဉ်တွေဟာတစ်နှစ်ထက်တစ်နှစ်တိုးလာနေပြီး2016ခုနှစ်မှာတနိုင်ငံလုံးအတိုင်းအတာနဲ့တငယ်မတိမ်မှုပေါင်း681မှုဖြစ်ပွားခဲ့ပြီး2019ခုနှစ်မှာတနိုင်ငံလုံးအတိုင်းအတာနဲ့တငယ်မတိမ်မှုပေါင်း898မှုဖြစ်ပွားခဲ့ကြောင်းအဲ့ဒီအပြင်2016ခုနှစ်ထက်2019ခုနှစ်မှာတငယ်မတိမ်မှုပေါင်း226မှုအထိများပြားလာခဲ့တယ်လို့သိရပါတယ်Thank you.